အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတက်အားလုံးပဲမင်္ဂလာပါဒါ Chelsea အသင်းကတော့အခုဒါကျွန်တော် Stamford Bridge မှာပေါ့လေဒါ EFL Cup ပွဲလာကြည့်နေနေအခုကျွန်တော်လာတဲ့အချိန်မှာပဲ Manchester City အသင်းရဲ့ကွင်းလယ်ကစားမကွင်းလယ်ပဲပြောမလားလူငယ်တောင်ပံကစားမပြောမလား Kopa မကိုခေါ်ယူဖို့သဘောတူညီမှုရရှိသွားတယ် Fabrizio မှာလည်းအတူပြုလိုက်ပြီး David Onsei မှာလည်းအတူပြုလိုက်ပြီးဒါ Chelsea အသင်းက Manchester City အသင်းရဲ့လူငယ်ကစားမ Kopa မကိုခေါ်ယူရမှာပြောင်းရွှေ့ချီအပြင်ဒါပေါင်း45တန်ပေါ့လေဒီကစားမကလက်ရှိမှာဒီကစားမကအခုလက်ရှိမှာဒီ Manchester City အသင်းမှာနေရာမရတဲ့ကြောင့်သူကထွက်ချင်တယ်အဓိကတော့ရှင်းတယ်ဗျ Manchester City အသင်းကသူ့ကိုနေရာပေးဖို့အာမခံချက်မရှိဘူးဗျာဘာလို့ဆိုတော့သူ့နေရာမှာအခု Jeremy Doku ကိုပဲခေါ်လိုက်တယ်မာရက်စ်ထွက်သွားပြီမဲ့ဒုခုရှိတယ်ဘန်နာရိုဆီလ်ဗာရှိတယ်ဖိုဒန်ကစားလို့ရတယ်ပြီးတော့ဂရီလစ်ရှိတယ်ဆိုတော့သူ့အတွက်ကအေဗာရက်စ်ကလည်းကစားနေအချိန်မှာသူ့မှာပက်ကေ့ချ်အော်ဒါကတော်တော်လေးနောက်ရောက်နေတယ်အဲ့အတွက်ကြောင့်လည်းသူကအတင်းပြောင်းကြည့်နေချယ်ဆီကအမှန်တမ်းပြော AM လိုတယ်ဗျာအခုကျွန်တော် AFC ဝင်ပေါ်တန်တဲ့ကစားတဲ့ဘွဲကိုကြည့်လို့ရှိရင် AM တယောက်မဖြစ်မနေလိုတယ်အတက်ကင်မီဖီမရှိဘူးကျွန်တော်အန်ဆိုဖနန်တက်အဲ့ position မှာတော်တော်ကစားတာတွေ့ရတယ်ဒါပေမဲ့အရန်ကြီးအားရတဲ့ပုံစံမျိုးတွေမတွေ့ရဘူးအန်ဆိုကတော့သူ့ရဲ့ natural position ပေါ့ဘူးဒါပေမဲ့လည်းဒါသူကအော်သူဒါလင် creative account လို့တော့ပြောလို့ရတဲ့အခြေအနေမျိုးရှိတယ်ဆိုတော့သူတို့ကခိုးဖာမကိုသဘောကျတဲ့ကြောင့် Chelsea ကပဲချက်ချင်းတစ်ခါရိုက်လေ Chelsea ကိုကြိုက်တဲ့အချက်ကဘာလဲဆိုတော့သူတို့စိတ်ဝင်စားပြီဆိုတော့တိတ်မကြဘူးချက်ချင်းရတယ်တခြားအသင်းတွေဆိုရင်ဗျာအာ formal break လုပ်မယ်ဆွေးနွေးမယ်ပထမအကြိမ်ကမ်းလှမ်းမယ်ဒုတိယအကြိမ်ကမ်းလှမ်းမယ်ပယ်ချမယ်တတိယအကြိမ်မှာဒန်တီဖြစ်မယ်နောက်ဆုံးပယ်ခမ်းမယ်ဒါပဲ Manchester City တို့ Chelsea တို့ကြည့်ဘာမှအတန်မကြဘူးအေးစစ်စစ်ပဲအတန်ထွက်တယ်ဆွေးနွေးတယ်ဒမ်ဒီဖြစ်တယ်ဒါပဲတော့တခါကြရပတ်သက်ရှိတဲ့ဒီအသင်းတွေကွာအောင်ကွာတယ်ဗျဥပမာဆိုရင်အခုခိုးဖာမာကို Manchester City ကပေါင်45တန်ပက်ကေ့ချ်နဲ့ရောင်းတာဗောလေပြောင်းရွှေ့ခြင်းကပေါင်တန်40အပိုစုခြင်းဝင်5တန်45တန်ဆိုပထမ Chelsea က25တန်နဲ့ခေါ်တယ်25တန်နဲ့ခေါ်တာကို Manchester City ကပယ်ချလိုက်တယ် sorry ပဲ25တန်တော့လုံးဝကိုရောင်းဖို့အစီအစဉ်မရှိဘူးဆိုတော့အားနဲ့ Chelsea ကဒီထတ်တိုးပေးတာဗောအဲ့မတိုးခင်မှာ Chelsea ကအခုဂျီရန်ဆန်ချိုကိုကြည့်တယ်အမရီစမစ်ရိုကိုကြည့်တယ်ခိုးဖာမာမကင်ပါဘူးလေဖာရန်တော်ရက်စ်ကိုကြည့်တယ်ရာဖီညာကိုကြည့်တယ်ဒီသားမတွေအများကြီးလိုက်ကြည့်ခဲ့တယ်အဲ့ဒါပေမဲ့ကြည့်တာတွေအားလုံးကအာဆင်နယ်ကလည်းမရောဘူးဗျကျန်တဲ့ကစားမတွေကလည်းရောက်ဖို့အစီအစဉ်မရှိတဲ့အချိန်မှာအဆင်မပြေဘူးအဲ့ဒါနဲ့နောက် Manchester City ကိုဆက်သွယ်လိုက်အချိန်မှာ Manchester City ကခိုးဖာမာကိုဒါသူတို့ဘက်ကထွက်ခွာခွင့်ပေးမယ်ထွက်ခွာပေးရဆိုတဲ့ခိုးဖာမာရဲ့တစည်းချင်းပေါ်လဲမူတည်တယ်ဖာမာကမန်စီးတီးမှာကစားခွင့်မရတာတည်းဆိုင်တော့โอเคအသင်းပြောင်းပြီးတော့ချက်ဆီမှာအက်ဒလီပြနေရာဟိုအကွာက first strike ဖြစ်နိုင်ရရှိတယ်ဘာလို့ first strike ဖြစ်လဲဆိုတော့သူတို့မှာအဲ့ position မှာလူမရှိဘူးဟိုလူရှိတဲ့အသင်းဆိုတော့ပြက်တာမရှိဘူးဗျဒါပေမဲ့လူမရှိတဲ့အသင်းဖြစ်တဲ့ကြောင့် तू ကအဲ့ position မှာ तू ကတော်တော်လေးအခြေအနေကောင်းတယ်ဆိုတော့အဲ့ဒါနဲ့ तू ကချက်ဆီရဲ့ကာလာမှုကို yes ဆိုပြီးတော့ Manchester City နဲ့ Chelsea ကကျွန်တော်တို့ဘရူးနဲ့ဒီကာရာဘောကပ်ရဲ့ဒုတိယဆီ AFC ဝင်ပွဲတန်းနဲ့မကန်ကင်မှာအဒီဂရီမန်ရတယ်ကြောင်းရွှေ့ချေကတော့ပေါင်45တန်းပါတန်း40 plus အပူစုချင်းဝင်5တန်းဆိုတော့ City ကပြီးခဲ့တဲ့အစောပိုင်းနိုင်ပိုင်းမှာမတ်တီးယက်နူးနက်စ်ကိုပေါင်55တန်းနဲ့ခေါ်ထားတယ်သူတို့ရဲ့လူငယ်ကစားမတစ်ယောက်ကိုဝူဘာန်တန်းကိုအငှားချပေးပြီးတော့အခုခိုးဖာမောက်ကိုထပ်ခေါ်လိုက်တော့ကြည်ချာပြေးထွက်ခွာခွင့်ပေးလိုက်တော့ချင်းပြေးဆိုတော့သူကဟိုလေ55တန်းကိုသူတို့ကဆုံးရှုံးပြီးတော့45တန်းပြန်ရတယ်10တန်းပဲရှုံးနေဗျာ Manchester City ကပိုစတောင်းဖြစ်သွားတယ်ခိုးဖာမောက်တစ်ယောက်နဲ့တော့ Man City က different မဖြစ်နိုင်ဘူးဒါပေမဲ့မတ်တီးယက်နူးနက်စ်က Man City တို့က different ဖြစ်နိုင်တယ်ဒါပေမဲ့ခိုးဖာမောက်ကလည်း Chelsea မှာတော့ different ဖြစ်တယ်ဘာလို့ဆိုတော့အဲ့ position မှာလူမရှိလို့Chelsea အဲ့ position မှာ Carnicio မမင်းကကစားတာမှန်တယ်ခေါနာကလာတက်ကစားလေအဲ့လောက်မဟုတ်ဘူး Enzo Fernandez ကသူ့ position အကောင်းဆုံးကတော့ holding midfielder ပဲဖြစ်ဖြစ် defensive ပဲဖြစ်ဖြစ် attacking ပဲဖြစ်ဖြစ် box super ပဲဖြစ်ဖြစ်ဒါပေမဲ့ attacking midfield player တယောက်နေအများနဲ့မကစားနိုင်ဘူးဆိုတော့သူကကွင်းလေကိုစုံမထားတဲ့ကစားပါဆိုတော့ Parma ကို City ကရောင်းချဖို့သဘောတူလို့ Manchester City ရှိကနေ Chelsea ကပေါင်တန်း40အပူစုချင်းဝင်5တန်းနဲ့ခေါ်လိုက်တယ်တော့ကျွန်တော်တို့ကြာပေးနေမှာဆစ်ဆစ်ပီလာနဲ့သူကဒီဘက်အတင်းတော့ပါနိုင်တယ်ဆိုခိုးဖာမာဘောဘလိုမြင်ကြလဲမန်ချက်စတာစီးတီးကတော့ပြဿနာမရှိဘူးချက်စီးပြိသက်တွေဘလိုမြင်လဲခိုးဖာမာဘောခေါ်ယူတာမှန်ကန်တဲ့ဆိုပြီးဒါကနောက်ဆုံးခေါ်ယူပဲသူပြောထားပြီးသားလေအတက်ကင်မီဖီတယောက်ဆိုတော့ဒါသူတို့ခိုးဖာမာရဒါပေမဲ့မာခူခရလာရဲ့အပြောင်းအရွှေ့ဖြစ်ကောင်းဖြစ်နေလားကျွန်တော်ဆက်ပြီးကြည့်ရမှာပေါ့လေခိုးဖာမာကဟဲဝီကိုဖြစ်သွားတဲ့ကြောင့်ဖာဘီစီယိုမှာအတူပြသွားပါလေအားလုံးကျေးဇူးတင်ပါတယ်